ဇာဖြတ်ရွေးကောက်ပွဲအတွက်မတ်လ30ရက်နေ့ကကော်မူးမြို့နယ်ကိုရောက်ရှိလာတဲ့မျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌတောင်ဆက်စစ်ကြီးကိုဒေသခံပြည်သူတွေကသူတို့ရဲ့ကရင်ဒေါ်ရင်ကားတွေနဲ့ကပြဖြောက်ပြနေကြတာဖြစ်ပါတယ်ဂျာဖြတ်ရွေးကောက်ပွဲမှာကော်မူးမြို့နယ်မှာဝင်ရောက်ရှင်းပြိုင်မဲ့ဒေါက်ဆတ်ဆွတ်ကြီးဟာအေဘီလာတရက်နေ့မှာတော့ဂျာဖြတ်ရွေးကောက်ပွဲကျင်းပတဲ့ကော်မူးမြို့နယ်မှာရှိတဲ့မဲယုံတွေကိုမနက်9နာရီကနေစတင်ပြီးလိုက်လံကြည့်ရှုခဲ့ပါတယ်ကျွန်တော်ဘယ်လိုလဲ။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 ကျွန်တော်ဘ